Hi အားလုံးပဲမင်္ဂလာပါဒီနေ့တော့အမကဗာလေးကို unboxing လုပ်ပြချင်တယ်လို့ဆိုရင် Versace clutch လေးပေါ့နော်ဒီ clutch လေးတွေကို unboxing လုပ်ပြချင်တယ်အဲ့တော့ဒါလေးတွေကမကြည့်ပါအောင်ဗာလေးနဲ့လာလဲဆိုရင်ဒီ clutch လေးကဘူးလေးနဲ့လာတယ်အဲ့တော့ကျွန်တော် pouch လိုမျိုးအိတ်လိုမျိုးပေါ့နော်အိတ်ဒါပေမဲ့ clutch လိုမျိုးလေးသုံးလို့ရတယ်ပေါ့နော်လက်ကန်အိတ်အကြီးလေးဒါလေးကတက်ရက်ကလေးလက်ဆောင်ပေးမယ်ဆိုလဲချစ်စရာလေးအဲ့တော့ဒီကလေးက box လေးရမယ်အထဲမှာပါလဲဆိုရင်ဒါက desk bag ပေါ့ဒီ desk bag လေးကကျတော့ပို့ပြီးတော့ဒါလေးကကျတော့ပို့ပြီးတော့တန်ပြန်လေးဖြစ်နေတယ်ဘာလို့လဲဆိုတော့ဘူးလေးနဲ့လာတာ哦အဲ့လေကျတော့ဘူးနဲ့လာတဲ့ desk bag ဆိုတော့အထက်ကဒီ desk bag လေးကလည်းတန်ပြန်လေးနော်အဲ့တော့ကြည့်ရအောင်ဒီထဲမှာပါလဲဆိုရင်ဒါလေးကငါကြည့်အမရဲ့အခုဝတ်ထားတဲ့ scarf လေးနဲ့စင်တာစင်တူပေါ့နော်စင်တူလေးဒီမှာကြည့်ပါအောင်ဒါလေးကတော်တော်ကြီးရယ်နော်ချစ်စရာလေး pouch လေးပြီးရင်ဒီဒါဘာလို့ခေါ်လဲဆိုရင် Safino leather လို့ခေါ်တယ် Safino leather ကအရန်အကျန်းခံတယ် scratch ခံတယ်ပေါ့နော်လို့ချစ်လို့ရတယ်အကျန်းခံတယ်ပြီးရင်ဒီကလေးကလေ leather သားလေးလည်းဤလေဖောင်းလေးပေါ့နော်ပြီးတော့ဒီထဲမှာဘာလေးပါလဲဆိုရင်ဒါကလက်ကင်ဒီလိုကွင်းလေးပါတယ်ဖော်လိုက်မယ်နော်မကြည့်အောင်ဟောဒါလေးကလေတက်ရက်ကလေးဒါလက်ကင်ဆိုလက်ကနေလေဒီလိုမျိုးလေးထည့်ပြီးတော့မှဒါကိုဒီလိုလေးကင်လို့ရတယ်အဲ့ဒါဆိုရင်ဒါနှစ်ဆင့်ဆိုတေချာတော့ပြုတ်မကြတော့ဘူးပေါ့နော်အဲ့တော့ဒါလေးရမယ်ပြီးရင်ဇစ်ကလေးတွေကလည်းတန်ပြန်တက်ရက်ကလေးဇစ်ကလေးတွေကလည်းတကယ်ကိုတောင်းတင်းနေဟောဇစ်သားလေးလည်းကောင်းနေဆွဲကြည့်လိုက်အောင်ဟောဇစ်သားလေးကလည်းဇစ်သားကလည်းအရန်ကောင်းနေနော်ထဲမှာပါရှိလဲဆိုရင်ဒီထဲမှာ make in Versace make in Italy ဆိုပြီးအတွင်းမှာဇစ်လေးတစ်ခုပါတယ်အော်ဒီအတွင်းရဲ့ဇစ်ပြီးရင်ဒီထဲမှာထုံးစံအတိုင်းပဲကတ်ကလေးပါမယ်ပေါ့နော်ဒါဒီ authenticity card ဒီကတ်ကလေးပါမယ်ပြီးရင်ထုံးစံအတိုင်းပဲဒါလေးကတော့ဘာသာစကားမျိုးစုံနဲ့ရေးထားတယ်ဒီ product လေးအကြောင်းပေါ့နော်ဒီ product လေးအကြောင်းလေးဒီ product ကိုဘယ်မှာလုပ်တယ်ဘယ်လို hardware နဲ့လုပ်တယ်ပြီးရင်ဒါကသူ့ရဲ့ serial code ပေါ့နော် serial number ပါမယ်ပြီးရင်ဒီကောင်ကအခု outlet ကပေါ့နော် model ကတော့2018 model ဒါကြောင့်မို့လို့လေတစ်နှစ်နောက်ကျသွားပြီမို့လို့သူတို့ကဒါ discount ချရဲမှာထည့်ထားတယ်ပေါ့အဲ့တော့အမဒါလေးကိုပြန်ထည့်လိုက်မယ်ဒါလေးကဒီနှစ်အတွင်းမှာထုတ်တဲ့သူတို့ရဲ့ဒါ signature print လို့ခေါ်တယ်ပေါ့နော် Versace ရဲ့ signature print တော့ပြီးဒီကလေးကဈေးလက်တက်တာတယ်အမခဏလေးကမဈေးကြည့်ဘူးနော် tag break ကဘယ်လောက်လဲဆိုရင်ဒါထုတ်ခါစားဆိုရင်955ပေါင်ဆိုရင်အလွယ်ဆုံး2000နဲ့မြောက်မယ်ဆိုရင်ပစ္စည်းတန်ဖိုးကြီးပဲဟိုက17သိန်းကျော်မယ်ပေါ့နော်ပစ္စည်းတန်ဖိုးရန်ကုန်အရောက်ဆိုရင်12သိန်းနီးပါးလောက်ရှိမယ်အခု discount လေးချထားတော့280ဆိုရင်300နီးပါးဆို6သိန်းရန်ကုန်ရောက်ဆိုရင်6သိန်းကျော်ဝင်းကျင်မှာရှိတယ်6သိန်းခွဲ6သိန်း8တောင်းဒီဝင်းကျင်နေပေါ့နော်ဆယ်လာလေးတွေကရောင်းကြတယ် online မှာလေးတွေကတော်တော်လေးဆန်တယ်ဘာလဲဆန်လဲဆိုမှကြည့်ဘလောက်ဆန်လဲဆိုရင်အမ modeling shot နဲ့လည်းလုပ်ပြမယ်ပြီးရင် iPad လေးထည့်ကြည့်ရအောင်နော်အမ iPad အကြီးပေါ့နော်ဒါပုံမှန် size အမ iPad လေးထည့်ကြည့်မယ်တော့ iPad လည်းထည့်လို့ရမယ်ပတ်စံ8 try ပေါ့နော်ဖုန်းလုံးဝကိုရှော့ရှူဝင်နေအေးချမ်းဝင်နေပေါ့နော် office မှာလုပ်တဲ့လူလေးတွေ smart ကြဒီလိုအိတ်ကလေးဒါ night အလုပ်အတွက်ပဲဖြစ်night out party အတွက်ပဲဖြစ်လွယ်ကူထည့်ချင်တာတွေအကုန်လုံးထည့်လို့ရတယ်ပြီးအိတ်သားလေးကလည်းအီလေးအကျန်းလဲတကယ်ကိုခံမဲ့ပုံပဲပြီးရင်ဒီနှစ်အတွက်ထုတ်တဲ့ signature Versace signature print လေးနဲ့ဆိုတော့ဘာပဲပြောကိုကိုင်တဲ့အိတ်ကလေးက model အောက်ကြီးလည်းမဟုတ်ဘူးပေါ့နော်စစ်လေးပြန်ဆွဲလိုက်မယ်မကြည့်သွားလေးရသေးလို့ရပြီနော်အိတ်ကလေးကတကယ်ကို clutch လေးကြီးတကယ်ကို pouch လေးတော့အမ modeling shot အနေနဲ့ဒါလေးကိုလူနဲ့ပေါ့နော်လူနဲ့ကပ်ပြမယ်ဒီမှာဆိုရင်ဒါအခုဒါအမောက်ပြင်သွားမှာပေါ့နော်ပြင်သွားကန်ဒီဗီဒီယိုလေးကိုပြီးအောင်လိုက်ထားတာတကယ်တော့အမောက်ဝတ်ထားတဲ့အင်ဂျီလေးကဒါ Zara ထုတ်တာ leather အင်ဂျီလေးပေါ့နော်ဒါအမတို့ကအခုစနေတနင်္ဂနွေဆိုခဏနေအမဘားသွားမယ်ပေါ့ငွေချင်းနေနဲ့ဘားသွားကိုချိန်ထားတယ်အဲ့ဒါကြောင့်တကယ်တော့ဒီအင်ဂျီကလေးက leather အင်ဂျီရင်ဘက်လေးနည်းနည်းဟိုက်တယ်မကြည့်ရင်ဘက်ကနည်းနည်းဟိုက်နေတော့
ဒီလိုမျိုးလေးပေါ့နော် V shape အဲ့နဲ့အမကလည်းရင်ဘတ်လေး height တယ်ဆိုတော့ဒီလိုမျိုးပွားပေါ့နော် scarf လို့မျိုးဒါ scarf ပေါ့လေ scarf လေးနဲ့တွဲပြီးတော့ဒီလိုမျိုးလေးဝတ်လိုက်မယ်အဲ့မို့ scarf လေးတွေကဗမာအသုံးတဲ့လေဆိုရင် scarf လေးတွေကလိုမျိုးအင်ဂျီတွေတချို့တွေကရင်ဘတ် height တယ်လို့ဘာလို့ဆိုရင်ကိုက designer scarf လေးတစ်ခုစောင့်ထားလိုက်ပေါ့နော်ဒီ Versace ပဲဖြစ်ဖြစ် Gucci ပဲဖြစ်ဖြစ်Burberry လေးလေးလာတယ်ဒီလို scarf လေးတွေတခုကို accessory အနေနဲ့ဆင်လိုက်မယ်အဲ့ဒါဆိုရင်ကို height နေတဲ့နေရာလေးလေးပဲမပေါ်တော့ဘူးအလားတူလုံးဝ stylish ဖြစ်သွားမှာပေါ့နော်အဲ့ဒါပြီးအခုဒီမှာဒါလေးနဲ့ဆိုရင်မကြည့်ဒါမှခန္ဓာကိုယ်နဲ့ဆိုရင်မကြည့်ခန္ဓာကိုယ်တပြားစာလောက်ရှိရယ်ထည့်ချင်တာထည့်လို့ရတယ်ပြီးကိုထည့်တဲ့၄ချိန်ကိုကာမိအောင်လည်းပဲဒီလိုမျိုးလေးလက်ကနေဒါလေးကိုချိတ်လိုက်မယ်ဒီလိုမျိုးလေးဆိုရင်လည်းပဲဒါပို့ပြီးတော့ extra support ရတဲ့အတွက်ပစ္စည်းတွေလွတ်ကြမှာတော့ကွာခနဲ့မတော်တဆပေါ့နော်မတော်တဆလိုမျိုးပြုတ်သွားမှာလို့ပါတော့ပူစရာမလိုတော့ဘူးဒီလိုမျိုးလေးကင်လို့ရတယ်မှန်ဒါလေးချစ်စရာလေးနော်တော့ဒါလေးကဈေးလည်းမများဘူးခုနအမပြောတယ်ဘယ်လောက်ရှိလဲဆိုရင်ဒါဒီ6သိန်းကျော်9သိန်းနီးပါပေါ့နော်ရန်ကုန်ကြီးကအဲ့ဆိုမှကြည့်အောင်လုံးဝ stylish ပြီးရင်ဒီနှစ်ထဲမှာထွက်သမျှ Versace ရဲ့ print လေးတွေကဒါတို့ရဲ့ signature print လို့ခေါ်တယ်ပြီးဒီ print လေးကတော်တော်များများ Versace အိတ်တွေကဈေးကြီးတယ်ဘယ်အိတ်မှဒီလိုမျိုးပေါင်200ကျော်300လောက်နေပေါ့နော်ဒီလိုတောက်တင်းတင်းလှလှပပမရအောင်ဒါလေးဆိုရင်ဒါလုံးဝကိုအသုံးတဲ့မယ်ပုံလေးပေါ့နော်အဲ့တော့ဒီနေ့တော့အမဒါလေးကို review ပေးချင်လို့ပါပေါ့နော် okay အဲ့တော့ဒီဟာလေးကအခုဘယ်လောက်ဈေးရှိလဲဆိုရင်6သိန်းခွဲ6သိန်း8တောင်းပေါ့နော်အဲ့တော့အမပြန်ထည့်လိုက်မယ်ပြန်မထည့်ခင်အခုဒါလေးကအခုဘယ်နှခုရှိလဲဆိုရင်အမစီမှာအခုမှနောက်တစ်ခုရှိတယ်နောက်တစ်ခုဆိုတော့ဆိုင်မှာလေးပဲဒါလုံးဝပုံသွားပြီပေါ့နော်ဒီဟာလေးဆိုင်မှာမကုန်ခင်အမကနှစ်ခုဝယ်လာခဲ့တယ်အဲ့တော့ဒီကလေးတွေလိုချင်နေဆိုတဲ့သူက message လေးတွေပို့ပြီးတော့မှာလို့ရတယ်ဘယ်တော့လောက်ရမလဲဆိုရင်Christmas မတိုင်ခင်ရမယ်နောက်လ December လလယ်လောက်ဒီမှာရမယ်ပေါ့နော်ဒီကလေးတွေဒီလို review လုပ်တဲ့ video လေးတွေကိုကြိုက်တယ်ဆိုရင်အမတို့ page လေးကိုကူညီတော့အပြင် like and share လေးတွေလုပ်ပေးပါပေါ့နော်အဲဆိုရင်ကို create လုပ်တဲ့ content ပေါ့နော် content ကလူတွေအတွက်အသုံးတဲ့တယ်ကြိုက်တဲ့သူလေးရှိရဆိုရင်အမတို့လုပ်ပေးရတဲ့လူလေးတွေလည်းအားရှိတယ်တို့အတွက်တွန်းအားရတယ်အားလုံးပဲကျေးဇူးပါ